मिंगलावाशे 2015 ခု နှစ် ဇွန်လ 29 ရက် တနင်္လာနေ့ ည ပိုင်း လွတ်လပ်တဲ့ အာရှအသံ RFA ရဲ့ ရုပ်မြင်သံကြားအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေ စတင်ထုတ်လွှင့်နေပါပြီ ကျွန်မဟီမာဆိုပါ RFA အစီအစဉ်တွေကို မြန်မာစံတော်ချိန် ည 8:00 ကနေ 9:00 ထိ တင်ဆက်သွားမှာပါ ဒီကနေ့ အတွက် ထူးခြားတဲ့ သတင်းတွေကို စပြီး တင်ပြပေးပါမယ် ရှင် လက်ဗရန် မြို့မှာ ကျောင်းသားတပိတ် စစ်ကြောင်းကို ရဲတပ်ဖွဲ့က ဖြိုခွဲရာမှာ လိုအပ်တာထက် ပိုပြီး အင်အားသုံး အကြမ်းဖက်ခဲ့ကြောင်း တိုင်ကြားထားတဲ့ ကျောင်းသားကျောင်းသူတွေကို မြန်မာနိုင်ငံ အမျိုးသား လူ့အခွင့်အရေး ကော်မရှင်က ရန်ကုန် မြို့က ကော်မရှင် ရုံးမှာ ဒီကနေ့ တွေ့ဆုံ မေးမြန်းခဲ့ပါတယ် တပိတ် စစ်ကြောင်း ဖြိုခွဲခံရချိန်မှာ ရဲတပ်ဖွဲ့ဝင်တွေက အကြမ်းဖက် ရိုက်နှက် ဖမ်းဆီးခဲ့တာတွေကို ကျောင်းသားတွေက ပြောပြခဲ့ပြီး ပြန်လည် တရားစွဲဆိုသွားမယ့် အကြောင်း တင်ပြခဲ့တယ်လို့ ဒီကနေ့ သွားရောက် တွေ့ဆုံရာမှာ ပါဝင်တဲ့ တောင်ကူနီးပညာတက္ကသိုလ်ကျောင်းသား ကိုတန့်လွမ်းဝေချစ်က ပြောပါတယ် ဒါ့အပြင် တပိတ်မှောက်ကျောင်းသူတွေကို တာယာဝတီအကျဉ်းထောင်အတွင်း ထိန်းသိမ်းထားစဉ် ကိုဝင်ရှိမရှိ စစ်ဆေးတာတွေအပါအဝင် လူ့အခွင့်အရေး ချိုးဖောက်ခံရတာတွေကိုလည်း ကော်မရှင်ကို ပြပြခဲ့တယ်လို့ သိရပါတယ် ရဲတပ်ဖွဲ့ရဲ့ လူ့အခွင့်အရေး ချိုးဖောက်မှုတွေကို စစ်ဆေးပေးဖို့ ကျောင်းသား 18 ဦးက အမျိုးသား လူ့အခွင့်အရေး ကော်မရှင်ကို ပြီးခဲ့တဲ့ ဇွန်လ 8 ရက်နေ့မှာ တိုင်ကြားစာ ပေးပို့ခဲ့တာပါ ဒီကနေ့ တွေ့ဆုံပွဲကို ကျောင်းသား 73 ဦး သာ လာရောက်ဖြေကြားနိုင်ပြီး ဖမ်းဆီးခံထားရသူ ကျန်းမာရေးမကောင်းသူနဲ့ ဖမ်းဝရမ်းကြောင့် ထွက်ပြေးနေရသူ ကျောင်းသား 5 ဦး မလာရောက်နိုင်ခဲ့ဘူးလို့လည်း သိရပါတယ် ရှင် ပြည်ထောင်စုလွှတ်တော်နာယက သူရဦးရွှေမန်းနဲ့ ပြည်သူ့လွှတ်တော်ကိုယ်စားလှယ် ဦးသိန်းဇော်တို့ကို လွှတ်တော်ကိုယ်စားလှယ်တာဝန်တွေကနေ ရုပ်သိမ်းပေးဖို့ သက်ဆိုင်ရာမဲဆန္ဒရှင်တွေက လက်မှတ်ထိုး တောင်းဆိုလိုက်ပါတယ် မြစ်ကြီးနားမြို့နယ် လွှတ်တော်ကိုယ်စားလှယ် ဦးသိန်းဇော်ဟာ မဲဆန္ဒရှင်တွေရဲ့ သဘောထားမပါဘဲ 2008 ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်တဲ့မူကြမ်းကို ပြည်ထောင်စုလွှတ်တော်မှာ တင်ပြခဲ့တာဟာ တပ်မတော်နဲ့ တပ်မတော်သားတွေအပေါ် ပြည်သူတွေအထင်မှားအောင် ဆောင်ရွက်ခဲ့တာဖြစ်ကြောင်း ပြီးခဲ့တဲ့ ဇွန်လ 19 ရက်နေ့ နေ့စွဲနဲ့ ရွေးကောက်ပွဲကော်မရှင်ကို တိုင်ကြားစာ ပေးပို့ထားတာပါ အလားတူပဲ လွှတ်တော်နာယက သူရဦးရွှေမန်းကလည်း သူ့ရဲ့ မဲဆန္ဒနယ်ဖြစ်တဲ့ ဇေယျာသီရိမြို့နယ်က တပ်မတော်သားတွေနဲ့ မိသားစုဝင် စုစုပေါင်း 1700 ကျော်က လက်မှတ်ရေးထိုး တိုင်ကြားထားတယ်လို့ စာရွက်စာတမ်းတွေ အင်တာနက်စာမျက်နှာတွေမှာ ပြန့်နှံ့နေပါတယ် သူရဦးရွှေမန်းဟာ တပ်မတော်သားလွှတ်တော်ကိုယ်စားလှယ်တွေ ဖွဲ့စည်းပုံအခြေခံဥပဒေကို သေချာမဖတ်ဘဲ ဆွေးနွေးတာဟာ လွှတ်တော်အတွက် သိက္ခာကျဆင်းစေကြောင်း ပုတ်ခတ်ပြောဆိုခဲ့တဲ့အတွက် ကျင့်ဝတ်ကို ဖျောက်ဖျက်ကျူးလွန်ရာရောက်ကြောင်း အဲဒီစာမှာ ပါရှိပါတယ် ပြည်ထောင်စုရွေးကောက်ပွဲကော်မရှင် ညွှန်ကြားရေးမှူး ဗိုလ်မှူးစိုင်းကျော်သူကတော့ လွှတ်တော်ကိုယ်စားလှယ်တာဝန်ကနေ ရုပ်သိမ်းခြင်းဆိုင်ရာဥပဒေကြမ်း မရှိသေးတဲ့အတွက် ဒီတိုင်ကြားစာတွေနဲ့ပတ်သက်ပြီး အရေးယူလို့မရဘူးလို့ ဆိုပါတယ် ဦးသိန်းဇော်နဲ့ပတ်သက်ပြီး ရွေးကောက်ပွဲကော်မရှင်ကို တိုင်ကြားစာ ရောက်ရှိခဲ့ပေမဲ့ သူရဦးရွှေမန်းနဲ့ပတ်သက်ပြီး တိုင်ကြားစာ ရောက်မရောက်ဆိုတာကိုတော့ ကော်မရှင်က အတည်ပြုပြောကြားခြင်းမရှိပါဘူး ရှင် ညီညွတ်သောတိုင်းရင်းသားလူမျိုးများမဟာမိတ်အဖွဲ့ UNA ဟာ လာမယ့် နိုဝင်ဘာလ 8 ရက် ရွေးကောက်ပွဲမှာ မဲဆန္ဒနယ်မြေတွေ မထက်ရေးအတွက် မိတ်ဖက်ပါတီတွေ အရပ်ဖက်အဖွဲ့အစည်းတွေနဲ့ ရန်ကုန်မြို့ တော်ဝင်နှင်းဆီ စားသောက်ဆိုင်မှာ ဒီကနေ့ တွေ့ဆုံဆွေးနွေးခဲ့ပါတယ် ရွေးကောက်ပွဲမှာ မိတ်ဖက်ပါတီတွေကြား မဲဆန္ဒနယ်မြေတွေ ထပ်သွားမယ်ဆိုရင် မဲတွေကွဲသွားနိုင်တာကြောင့် ညှိနှိုင်းဆွေးနွေးကြတာလို့ ဆွေးနွေးပွဲကို တက်ရောက်ခဲ့တဲ့ ကရင်အမျိုးသားပါတီက ပြောပါတယ် 3 ရက်ကြာ ကျင်းပမယ့် အဲဒီဆွေးနွေးပွဲကို မြန်မာနိုင်ငံရှေ့နေများကွန်ရက် မိတ်ဖက်တိုင်းရင်းသားပါတီတွေနဲ့ အရပ်ဖက်အဖွဲ့အစည်းတွေက လူဦးရေ 60 လောက် တက်ရောက်ခဲ့ကြပါတယ် ဆွေးနွေးပွဲတက်ဖို့ အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကို ဖိတ်ကြားထားပေမဲ့ မတက်ရောက်ဘူးလို့ သိရပါတယ် ညီညွတ်သောတိုင်းရင်းသားလူမျိုးများမဟာမိတ်အဖွဲ့ UNA ကို ဆိုမီဒီမိုကရေစီအဖွဲ့ချုပ် ကယန်းအမျိုးသားပါတီ ရှမ်းပြည်ကိုးကန့်ဒီမိုကရက်တစ်ပါတီ မွန်အမျိုးသားပါတီ ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် ကရင်အမျိုးသားပါတီ ကချင်အမျိုးသားများဒီမိုကရေစီကွန်ဂရက် ရခိုင်အမျိုးသားပါတီ အစရှိတဲ့တိုင်းရင်းသားပါတီ 8 ခုနဲ့ ဖွဲ့စည်းထားတာဖြစ်ပါတယ် ရှင် အမျိုးသားဒီမိုကရေစီအဖွဲ့ချုပ် ဥက္ကဋ္ဌ ဒေါ်အောင်ဆန်းစုကြည်ဟာ ပြီးခဲ့တဲ့ ဇွန်လ 25 ရက်နေ့က ဧရာဝတီတိုင်း ကြိုက်လက်မြို့ကို သွားရောက်ပြီး ရွေးကောက်ပွဲနဲ့ပတ်သက်လို့ ပညာပေး ဟောပြောခဲ့ပါတယ် RFA သတင်းထောက် ကိုထက်အာကာက တင်ပြထားပါတယ် ရှင် ကြိုက်လက်မြို့မှာကျင်းပတဲ့ရွေးကောက်ပွဲဆိုင်ရာပညာပေးဟောပြောပွဲကို တက်ရောက်လာကြသူအများစုဟာ လူငယ်တွေလည်းများသလို လူကြီးပိုင်းတွေလည်းတက်ရောက်ခဲ့ကြပါတယ် အများစုဟာ ဖျာပုံ ဘိုကလေး ကြိုက်လက်နဲ့ ဒေးဒဲဘက်က ကျေးရွာတွေက တကူးတက လာရောက်ကြသူလည်းများပါတယ် RFA ကမေးမြန်းရမှာ ဒေါ်အောင်ဆန်းစုကြည်ရဲ့ ရွေးကောက်ပွဲနဲ့ပတ်သက်ပြီး ဟောပြောပွဲကို နားထောင်ခြင်းတဲ့အတွက် လာရောက်ကြသူတွေရှိတယ်လို့ တခါမှမမြင်ဘူးတဲ့ ခေါင်းဆောင်တဦးကို မြင်ဘူးခြင်းတဲ့အတွက် လာရောက်ကြသူတွေလည်းရှိပါတယ် सुधार लगा ले प्यारा आखु ढीमो को लासी लो जेनावे तो जेना वने ला तारे मटो यार ले मम्मी बूरा ले जा भी ले अदा 60 पेरो में मम्मी बूबू आम सान सुजी ले जामा बादे चांदा बादे बो डबी लों ने तादा या शी बादे बो आ डीटा बो बिया बो ना नागे जो ते बो नाई मा जे बिया डीटा बो बि ले अदा शी चन्या मा नी नाई मा जे लो हो गुटा बो बि अदा या जो नी नाई बिया अदा या जो शी नी नाई बिया मा नागे अदो अजो रे गुटा बो बिया थांग या सां या नाई मा जे लो किलो पोको म्योई लो टोय गरे मिन गरे ले आ जाऊ मुला की ला ला बिलो ना थाउ ओ डोंग नांगु को आ लों तू अचान की आउ में मा के तू डाउ मा डोंग सा सु जी मैं नाई मा से लो बे सु डाउ मा रे नो दो डोंग सा सु जी दे लो न्या मैं नाई के yin ကျွန်တော်တို့ တောင်သူလယ်သမားတွေတွေ့ကောင်းမဲ့ဖွံ့ဖြိုးမဲ့ထင်လို့ပါပဲဒေါက်တာစုကြည်ကလိုကတဲ့နှစ်ပေါင်း25နှစ်နီးပါးလောက်ကဝလမန်ကျွန်းတို့ရောက်ခဲ့ပြီးကြိုက်လက်မြို့ကိုပထမဆုံးချိန်ရောက်ရှိတာလည်းဖြစ်ပါတယ်ခင်ဗျာနိုဝင်ဘာလ10ရက်နေ့မှာကျင်းပမယ့်ရွေးကောက်ပွဲမှာကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တွေကနေဝင်ရောက်ရှင်ပြိုင်မဲ့လော်ဝော်အမျိုးသားစီးလုံးညီညွတ်ရေးနဲ့ဖွံ့ဖြိုးရေးပါတီ LNUDP ပါတီရုံးကိုပြီးခဲ့တဲ့ဇွန်လ25ရက်နေ့ကကချင်ပြည်နယ်ဝိုင်းမော်မြို့မှာဖွင့်လှစ်ခဲ့ပါတယ်။လော်ဝော်ပါတီဟာကချင်ပြည်နယ်ကမြစ်ကြီးနားဝိုင်းမော်ချီပွေဆော့လော်မြို့နယ်တွေနဲ့ရှမ်းပြည်နယ်မြောက်ပိုင်းကလာရှိုးနဲ့ကွမ်းလုံမြို့နယ်တွေမှာကိုယ်စားလှယ်လောင်း28ဦးဝင်ရောက်ရှင်ပြိုင်သွားမယ်လို့သိရပါတယ်။တိုင်းရင်းသား135မျိုးထဲမှာပါဝင်တဲ့လော်ဝော်တိုင်းရင်းသားမျိုးနွယ်စုဝင်တွေဟာကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာအခြေချနေထိုင်ကြပြီးစုစုပေါင်းလူဦးရေ3,000,000 ကျော်ရှိပါတယ်ရှင်။ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးမောင်မောင်အုံးဟာနိုဝင်ဘာလရွေးကောက်ပွဲမှာကြံ့ခိုင်ဖွံ့ဖြိုးရေးပါတီကိုကိုစားပြုပြီးအမ်းမြို့နယ်အမှတ်1မဲဆန္ဒနယ်ကနေပြည်နယ်လွှတ်တော်ကိုယ်စားလှယ်လောင်းအဖြစ်ဝင်ရောက်ရှင်ပြိုင်မယ်လို့သိရပါတယ်။ဦးမောင်မောင်အုံးဟာပါတီဝင်အဖြစ်လျှောက်ထားပြီးဖြစ်သလိုရွေးကောက်ပွဲလဲဝင်မှာဖြစ်တယ်လို့အမ်းမြို့နယ်ကြံ့ခိုင်ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌကအတည်ပြုပြောဆိုပါတယ်။ရခိုင်ပြည်နယ်အတွင်းကမဲဆန္ဒနယ်မြေတွေမှာကြံ့ခိုင်ဖွံ့ဖြိုးရေးပါတီကိုစားပြုပြီးဝင်ရောက်အရွေးခံမဲ့ကိုယ်စားလှယ်လောင်းစင်းကိုလာမဲ့ဇွန်လ29ရက်နေ့မှာထုတ်ပြန်မှာဖြစ်ပါတယ်။ရခိုင်ပြည်နယ်မြို့နယ်18မြို့နယ်မှာပြည်နယ်လွှတ်တော်34နေရာပြည်သူ့လွှတ်တော်18နေရာအမျိုးသားလွှတ်တော်12နေရာနဲ့တိုင်းရင်းသားရေးရာဝန်ကြီး1နေရာစုစုပေါင်း64နေရာအတွက်ရွေးကောက်ပွဲတွေပြုလုပ်မှာဖြစ်ပါတယ်ရှင်။တရားမဝင်ကြောင်မြတ်တူးဖော်ရဲဆိုပြီးဖမ်းဆီးထားရတဲ့မိုးကုတ်မြို့ကရေဘူးကျောင်းတိုင်းဆရာတော်ဦးဝိနကကိုပြင်ဦးလွင်ခရိုင်တရားရုံးမှာဒီကနေ့ရုံးထုတ်ရမှာတရားလိုနဲ့တရားလိုပြသက်သေတွေကိုစတင်စစ်ဆေးခဲ့ပါတယ်။တရားလိုပြသက်သေတွေကရေဘူးကျောင်းတိုင်းမှာတရားမဝင်ကြောင်မြတ်တူးဖော်နေတယ်ဆိုပြီးထွက်ဆိုခဲ့ကြောင်းဆရာတော်ဦးဝိနကရဲ့ရှေ့နေအဖြစ်လိုက်ပါဆောင်ရွက်ပေးနေတဲ့အထက်တန်းရှေ့နေဦးစန်းထွန်းအောင်ကပြောပါတယ်။ရေဘူးဆရာတော်ဟာကျောင်းတိုင်းတွင်ကျောင်းဆောင်သစ်တစ်ခုဆောက်လုပ်ဖို့နဲ့တပ်ပေါင်းစုစီတီတည်ထားဖို့အတွက်တောင်ဆောင်တွေကိုဖြိုပြီးမြေညှိရမှာတရားမဝင်ကြောင်မြတ်တူးဖော်မှုပုံမှန်41ကကြီးခါခွေသာသနာညှိုးနှံစေမှုပုံမှန်295တရားမဝင်သက်တွေသိမ်းဆည်းထားမှု42ခါခွေအစရှိတဲ့ပုံမှန်တွေနဲ့ပြီးခဲ့တဲ့ဇွန်လ9ရက်နေ့မှာမိုးကုတ်မြို့မှာရေစခန်းကလူဝက်လဲဖမ်းဆီးခဲ့တာဖြစ်ပါတယ်။ဒီမှုမှာဆရာတော်အပြင်ကျောင်းမှာလှုပ်အားပေးနေတဲ့ဒေသခံ4ဦးကိုလည်းဖမ်းဆီးစစ်ဆေးနေပြီးနောက်ထပ်လှုပ်အားပေး5ဦးကိုလည်းဖမ်းဝရမ်းထုတ်ထားတယ်လို့သိရပါတယ်ရှင်။မြန်မာနိုင်ငံပိုင်နက်ထဲမှာဝင်ရောက်ခိုအောင်ပြီးအိန္ဒိယအစိုးရကိုလက်နက်ကိုင်ပုံကန်နေတဲ့လူမျိုးစုသဘုံအဖွဲ့တွေကိုအိန္ဒိယစစ်တပ်အနေနဲ့နေဆက်ဖြတ်ကျော်ပြီးလိုက်လံတိုက်ခိုက်ခွင့်ပြုဖို့မြန်မာဘက်ကသဘောတူလိုက်ပြီလို့အိန္ဒိယသတင်းစာတွေကဖော်ပြကြပါတယ်။မြန်မာကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ရဲ့6ရက်ကြာအိန္ဒိယခီးစဉ်အတွင်းအိန္ဒိယပြည်ထောင်ရေးဝန်ကြီးအပါအဝင်အိန္ဒိယအမျိုးသားလုံခြုံရေးဌာနနဲ့ထောက်လှမ်းရေးဌာနတာဝန်ရှိသူတွေနဲ့မနေ့ကဒီကိစ္စဆွေးနွေးခဲ့ကြတာပါ။ဒါပေမဲ့မြန်မာနိုင်ငံသားတွေအပေါ်ထိခိုက်မှုမရှိစေရဘူးဆိုတော့ကြိုတင်သတ်မှတ်ချက်နဲ့သဘောတူခဲ့တာလို့ The Asian Age သတင်းစာကဆိုပါတယ်။ဒါ့အပြင်အိန္ဒိယမြန်မာနယ်စပ်တခြားမြန်မာတပ်ဖွဲ့တွေကိုတိုးမြှင့်ချထားဖို့လည်းမြန်မာဘက်ကသဘောတူခဲ့တယ်လို့သိရပါတယ်။ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ဟာအိန္ဒိယစစ်တပ်အကြီးအကဲဗိုလ်ချုပ်ကြီးတယ်ဘီယာစင်းနဲ့တွေ့ဆုံခဲ့ပြီးမြန်မာတမတော်အရာရှိတွေကိုအိန္ဒိယမှာသင်တန်းပေးဖို့သဘောတူညီမှုရရှိခဲ့တယ်လို့လည်းသိရပါတယ်။ဒါအပြင်အိန္ဒိယကာကွယ်ရေးဝန်ကြီးနဲ့တွေ့ဆုံပြီးမြန်မာနိုင်ငံကိုလက်နက်တင်ပို့ရောင်းချရေးကိစ္စနဲ့ပတ်သက်ပြီးဆွေးနွေးမှာဖြစ်တယ်လို့အိန္ဒိယစစ်တပ်ကလာတဲ့သတင်းတွေကိုကိုးကားပြီးသတင်းတွေမှာဖော်ပြထားပါတယ်။ दी दौर में इंडिया म्यांमार ने समा म्यांमार बगा लोंग जोंग ये इन आ छह ठाउं लाउ तो म्ये छह ठाला जाओ दी इकोनॉमिक टाइम्स इंडिया तरीन सागा फोपिया लाई पारेशन अनेजों लोग का लासा टेये चल ले रहा हूँ बेबो टांग सोठारे लोग तुम्हारे देगा अम्याजुगा टेये चल तो ना उछाया नौ था टाइ लखें जा रहे लो लोग तमा लोग का इन्हें लुमु फूलों ये वंची थाना का प्योलाई पारे टेये लोग का चल ले रहा हूँ तम्मे बेबो टांग सोठारे लोग तमा को सलेरी को लाइन दायामियों ने कनाउ ख बिगेरे जोलाइना सन्नयनिगा लाइदाया ने मिंगलारों म्यूनेरिमा केलें ओशन एएगन सयों संकाउं पीने ए सयों टाई फने सयों एवं अठेजो सयों असाशीरे सयों निगा अलोतमा तमका कोसलेरिगा अनेजों लोखा टेये चल लेरां तम्मे पेबो सनाप्या टांसूरे जावारे अनेजों लोखा टेये चल नठाउंगाया दा पीनाई मेलो प्योसो निजारे जंगोम्यूगा लोंगें शेंगा से जोने मनेगा ट्वेसोंगेयामा अरे लोग ऐसे निगा चेतों ना उछाया नौ था गोलक हैं पीलाई डेलो डोवे मौतों आप यो बारे अलोग तमारी ने दिगने निनाई सुनियामा अलोग तमातमका अपुए म्याजुगा तबो टू लक हैं लाई बी चेतों ना उछाया नौ था आगो मशोबो बिजले टांग सुगे जावारे शेम म्यामा भी अठापाई ने म्यापाई तिदारी मापी के दरिंब बेलो निवा मोटे ठंडवा या तोंगे ले टुआ अकुजा पाइंटुए मंदले टाइने शैम्पी ने म्यापाइनु मार डराचूरारे चेयारे जीने म्योटारे पिछपागे भी देदागनु या अकुनी लो अनिवारे आरफे तेरे ना मसानी ठोंगा दिम्याधावारे शेम मंदले टाइन तबे जेम योमा पीके रे जेट टोटोम्याम या मोटी ठंडवा या तोंगा जां जुलाई ना नसंगा ये निगा टाउंले योमा टाउंले टाउंचा छांग ये जीबी तो लादा कलिंगे अपा अवें डेटा कंशे उतेसोंगे बारे जननाई मामू अजीजे जुआ बिरो टनाई कोई क्या माँ इंजी खुने इंग बादवा भी पर माँ साबी रो चलो सेब चूज़ या न्यायी सुरो चलो गाऊ लावे अभिव्यालु या बिरो मने लेनो सेउम्या सिलावारे सेउम्या माँ चलो कुल लेशिया रो त्वेशिया रो गाऊ सी बारे चलो डीपीसी तो आरे इन्हीं ये सावनी ये नी माँ चलो क्या तुई साचनों पे आमिरो कहरी तू ही नहीं आवाज़ ऐसा यहाँ रो लेशिया रो तुरो वाउन कुनी दौरा है तुरो पैंबोमु रो बामा में सीधे बाउना तबे जेम्यो ने माँ ये ची राजा टाउंले चाउपियो ट्वेंगे ढांपोंग सारे चेयो अंगाया लाउका इंजेंगा से जो प्यासी के बारे डाबिंग जो न्वा तले सानुले ये रेम्यो पाते सोनारेशी बारे डाबिंग मंदले मुंबई काला हाले तबे जेम्यो ने का ट्वेंगे ने टाउंले जामा ये ची भी लम्बिया सीरारे डराचो रारे शिनी राजा मोटो ये ने तोला लुमिया बेफिनी बारे ये आम जीलुशीनो कहे में शिवा उल्लू बारे ऐरा ये आम जीलुशीन बुआ में जीलुशीन बली बुआ जीरो डा ये आजीरा बा कहे शिरा बा डोखा रिपिचा डा बा नो तोला रे लुगी बा नो ये री बा रानी गुनिया डा बा कुचनोले लंदरा सालों ये उपयोग का रोप जस्सी ने देखा लने डरारे को यहाँ ये तो लालू या आम जिसे नहीं जा बारे अलादू शैम्पी ने म्यापाई तीबोम यूने माले नंबर छांग ये जीरा जाओ इंगले खेल ठगा नंबर टू म्योने तीबोम यू को सत्तोए थारे नंबर छांगु दराहा ये जी जाओ जुलाई ना नसंगा ये निगा चोचा जस्सी के बारे अरे डरा चोचा चेमा नंबर छांग ये जीरा को डरा बोगा ने लाया जिशु नीरे दूरे ये रेम यो पारा जाओ तेजों दूंगा उसी के भी प्यासों दूरे लेशन बारे डाबिये नंबर छांग दरा ठगा मंदले लाशो यथालं हाले ये टाइसा भी यथालं कोई का द्वारा जाओ मंदले लाशो यथाखी जिंगो अच्छे अप्याउंले लुके या बारे शें आरफे यूं नियंत्रण आसीसने को जिशुने यारा वाशें अकुसपी म्यामा एनीजे आशा नयनिगा सेवेंसाज यात्रें टचोगोटे म्याबीबा में इंडिया नंगे अन्नाव म्यापाइंगा पाकिस्तान ने समाशीरे पंजाबी ने ये सेकंड कुगो लनकाई लूटसुगा वहीं सीने पिका के भी इंडिया असुगा ने जट शाव लोंजों ये टोपने छाता लाई पारे डीसी ने पिका मुझाओ ये याशिन उन्हें ये ताल ले उते सोंगे भी अम्याप्या ठेया यागे बारे इंडिया ये टप्पे तरेनु या वहीं पिका तुरिया पाकिस्तान नंगे बगाने वहीं लादुरी पिटे लूसुवारे तुरु आज से वे सोने वे सेंधा भी मन्ना नाई लगा सालो ये सकेंगो शिनाई जा सीने ढारे लो तैयारे शें ठाणे यहाँ पाए ठाई एयरवेज ले जाऊँ लाई माँ निची अशों पौनी रागो कामी वो तो ठाई अमेरिकन की सेंगो ये साइनो में लो दिगनी चिन्हाले पारे सेने डाकाला तो खमेंदला अजूम ये में यागे रे तो अपन से प्यातंगे रे बैंगाउ लॉस एंजलिस अत्वाप या खीसे लेगुने बैंगाउ योमा खीसे निगो लामे आउटोबाला नसंगाया निगा साते या साइनो में लोचिन्याचे माफ़ोप याठावारे ထိုင်းလေကြောင်းအနေနဲ့ပြီးခဲ့တဲ့နှစ်က American Dollar တန် 450 နီးပါးအရှုံးပေါ်ခဲ့တယ်လို့သိရပါတယ်ရှင်။ ဘင်္ဂလားဒေ့ရှ်နိုင်ငံကကမ္ဘာရှေးဟောင်းအမွေအနှစ်စရင်ဝင်ဒီရေတောတွေထဲမှာဘေးမဲ့ကျက်စားနေတဲ့ကြားရိုင်းကောင်ကြီးဟာ100လောက်သာရှိတော့တယ်လို့ဘင်္ဂလားဒေ့ရှ်သစ်တောအရာရှိတူကပြောလိုက်ပါတယ်။2004ခုနှစ်ကလေးလာချက်စရင်တွေအရအဲ့ဒီဒေတာမှာကြားကောင်ကြီး440လောက်သာရှိခဲ့ပြီးအခုအရေအတွက်ဟာခန့်မှန်းထားတာထက်အများကြီးနည်းနေတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ AP လကလျှို့ဝှက်ကင်မရာမှတ်တမ်းတွေနဲ့လေးလာချက်တွေအရဘင်္ဂလားဒေ့ရှ်ဒီရေတောတွေမှာကြားအရေအတွက်ဟာ130နဲ့83ကောင်ကြားမှာသာရှိတော့တယ်လို့သိရပါတယ်။ကမ္ဘာပေါ်မှာဘင်္ဂလီကြားအရေအတွက်ဟာအိန္ဒိယမှာအများဆုံးဖြစ်ပြီးဘင်္ဂလားဒေ့ရှ်၊နီပေါ၊ဘူတန်မြန်မာနဲ့တရုတ်နိုင်ငံတွေမှာလည်းအနည်းငယ်စီသာကျက်စားနေထိုင်ကြတော့တယ်လို့သိရပါတယ်ရှင်။ RFA ရုပ်မြင်သံကြားစီစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုစီစဉ်ဒုတိယပိုင်းမှာသတင်းပေးပို့ချက်တွေကိုစက်တိုက်ထုတ်လွှင့်သွားပါမယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ဟာပြီးခဲ့တဲ့ဇွန်လ25ရက်နဲ့26ရက်နေ့က AR တိုင်းကြိုက်လက်မြို့နယ်မော်လမြိုင်ကျွန်းမြို့တွေမှာရွေးကောက်ပွဲဆိုင်ရာပညာပေးဟောပြောပွဲတွေပြုလုပ်ခဲ့ပါတယ် RFA သတင်းနောက်မတ်ဝေရန်မိုးမြင့်ကတင်ပြထားပါတယ်ရှင်ဒေါအောင်ဆန်းစုကြည်ဟာပြီးခဲ့တဲ့စနေနေ့ကကြိုက်လက်မြို့မှာဟောပြောခဲ့တာဖြစ်ပါတယ်ကျမတို့ဟာတကယ်ဒီနိုင်ငံကိုပြောင်းလဲဖို့တကယ်ကိုဒီမိုကရေစီလမ်းပေါ်ကိုရောက်သွားဖို့ဆိုလို့ရှိရင်2015ရွေးကောက်ပွဲကအဆုံးဖြတ်ပေးမှာပါဆိုတော့လူတိုင်းသိဖို့လိုပါတယ်ဒါတော့ကျမတို့2015ရွေးကောက်ပွဲမဲထည့်တယ်ဆိုတာဟာကိုယ့်ရဲ့အခုလက်ရှိမဲထည့်ပိုင်ခွင့်ရှိတဲ့16နှစ်ကျော်နိုင်ငံသူနိုင်ငံသားများအတွက်ဒါမဟုတ်ဘူးကျမတို့ရဲ့နိုင်ငံရဲ့အနာဂတ်အတွက်ဖြစ်တယ်ဆိုတော့လေးနဲ့နှလုံးသွင်းနေပါတယ်ရွေးကောက်ပွဲမှာ NLD ပါတီကိုစားပြုပြီးဝင်ရောက်ရှင်ပြိုင်ဖို့အရင်ကပါတီဝင်မဟုတ်တဲ့ပြင်ပတက်သည့်ပညာရှင်တွေကိုဖိတ်ခေါ်နေတာနဲ့ပတ်သက်ပြီးတော့ဝေဖန်ပြောဆိုနေတာတွေကိုလည်းအခုလိုရှင်းပြခဲ့ပါတယ်ပြည်သူတို့အကျိုးပြုနိုင်မဲ့ကိုယ်စားလှယ်တွေကျမတို့အကောင်းဆုံးရအောင်ရွေးမယ်သို့တော်လည်းကျမရိုးသားသားပဲဝန်ခံပြစေတရားရာဂိုင်းနှုံးတော့ကျမတို့အောင်မြင်ခြင်းမအောင်မြင်မှာစုံပြူလေးတွေကတော့ပါလာရင်ပါလာမှာပဲဒါမဲ့ဒါတွေတော့ကျမတို့တန့်စင်ရမှာပေါ့ဒါကြောင့်ကျမတို့ကနေပြီးတော့အကောင်းဆုံးကိုယ်စားလှယ်ပြည်သူလူထုအတွက်အကောင်းဆုံးနိုင်ငံကိုအကျိုးပြုနိုင်ဆုံးကိုယ်စားလှယ်တွေကိုရွေးချယ်မယ်စူးစမ်းပြီးရွေးချယ်မယ်1990တုန်းကအဖွဲ့ချုပ်ကိုမဲပေးလိုက်တော့ခင်ဗျားတို့ဘာရလို့လဲဒီတစ်ခါမဲပေးလို့ရှင်နဲ့ပြန်ပြီးတော့တက်ကနေပြီးတော့အာဏာသိမ်းမှာဆိုပြီးတော့ချိန်ချောက်တဲ့လူတွေရှိတယ်အဲ့ဒါဟာကျမတို့ပြည်သူတွေကိုလည်းစော်ကားရရောက်တယ်တပ်ကိုလည်းစော်ကားရရောက်တယ်ဒီမိုကရေစီကိုလည်းစော်ကားရရောက်တယ်ဒါတော့အဲ့ဒါတွေကိုလုံးဝနားမထောင်ပါနဲ့ကိုတာဝန်သာကိုကြေပြောင်းအောင်လုပ်ပါကိုတာဝန်ကနေဒီကဘာလဲဆိုတော့ဒီမိုကရေစီရရှိရေးအတွက်မဲပေးဖို့ပဲဇူလိုင်လ26ရက်နေ့မှာဒေါအောင်ဆန်းစုကြည်ဟာကြိုက်လက်မြို့ကနေမော်ကျွန်းမြို့ကိုတွားရောက်ခဲ့ပြီးတော့အလားတူဟောပြောပွဲကိုကျင်းပခဲ့ပါတယ်ကြောက်လို့ပေးတဲ့မဲဆိုရင်ကျမတို့တပြားမှမလိုချင်ပါဘူးဒီလိုပုဂ္ဂိုလ်တွေအဖွဲ့အစည်းတွေကိုကြောက်ပြီးတော့မဲထည့်မယ်ဆိုရင်နောင်တစ်သက်ဆက်ပြီးတော့ကြောက်နေရမှာပဲဆိုတာလေကျွန်မသတိပေးရသေးတယ်။နောက်တစ်ခုကလည်းဒီလိုချိန်ချောက်ပြီးတော့ငါတို့အဖွဲ့ကိုမဲမထည့်လို့ရှိရင် NLD ကိုမဲထည့်လို့ရှိရင်ဘာဖြစ်မယ်ညာဖြစ်မယ်လို့ပြောနေတဲ့ပုဂ္ဂိုလ်တွေကတကယ်တော့မှုသားစကားပြောနေတာပဲ။ရွေးကောက်ပွဲနေမှာဘယ်သူကဘယ်ပါတီအတွက်ထည့်တယ်ဆိုတာသိတာလည်းမဟုတ်ဘူးသိနိုင်တာမဟုတ်ဘူး။ဒါကြောင့်မလို့ရဲနဲ့ကိုထောက်ခံတဲ့အဖွဲ့အစည်းကိုသာမဲထည့်ကြပါလို့ကျမတို့အနေနဲ့ညကြရခတ်ကြပါတယ်။ဒါအပြင်မော်လမြိုင်ကျွန်းမြို့ကိုလာရောက်စဉ်လမ်းခီးမှာလျှက်စစ်မီးမရှိတဲ့ကျေးရွာတွေကိုတွေ့ရှိခဲ့ရတဲ့အတွက်နေပြည်တော်နဲ့နှိုင်းယှဉ်ပြီးတော့ပြောပါတယ်။အုံချုပ်တဲ့သူတွေကချမ်းသာပြီးတော့မိတွေထိန်ထိန်လေးနေနိုင်ပြီးတော့ပြည်သူလူထုကအမှောင်အတိထဲမှာနေရတဲ့နိုင်ငံမျိုးဆိုတာအင်မတန်ချက်စရာကောင်းတဲ့နိုင်ငံလို့ကျမတို့လည်းကြိုက်လက်မြို့တီလောကမာရဇိန်ဖျားဓမ္မယုံမှာကျင်းပတဲ့ဟောပြောပွဲကိုဒေသခံ 3000 နီးပါးတက်ရောက်ခဲ့ကြပြီးတော့မော်ကျွန်းမြို့နယ်မြို့မဘောလုံးကွင်းမှာကျင်းပတဲ့ဟောပြောပွဲကိုဒေသခံ 9000 လောက်တက်ရောက်ခဲ့ကြပါတယ်ရှင် တောင်ဆန်းစုကြည်ဟာကြိုက်လက်မြို့နယ်မော်လမြိုင်ကျွန်းမြို့ကဟောပြောပွဲမှာတက်ရောက်လာသူတွေရဲ့မိကွန်းတွေကိုလည်းပြန်လည်ဖြေကြားခဲ့ပါတယ်။ RFA သတင်းထောက်ကိုကျော်စောဝင်းကကောက်နှုတ်တင်ပြထားပါတယ်ရှင်။ကြိုက်လက်မြို့ကဟောပြောပွဲမှာတက်ရောက်လာတဲ့ကျောင်းဆရာတဦးကစိုက်ကားနင်းပြီးချမ်းသာနိုင်လားဆိုပြီးမေးမြန်းရမှာတောင်ဆန်းစုကြည်ကအခုလိုပြန်လည်ဖြေကြားခဲ့ပါတယ်။ကျွန်မဒီနေ့ဟိုစိုက်ကားသမားတွေကြောင့်တိုက်တိုက်ဆန်ဆန်ပဲကျွန်မတွေးနေတယ်။ဒါနဲ့စိုက်ကားသမားတွေတစ်ထည့်ဖြစ်တာမဖြစ်တာကိုကျွန်မတွေးတာမဟုတ်ဘူး။ဒီမှာလမ်းကနေကျွန်တော်ဒီမှာဒီကိုလာတဲ့ခါမှာလမ်းမှာစိုက်ကားသမားတွေရဲ့စိုက်ကားလေးတွေမှာကျွန်တော်တို့မျိုးသားဒီမိုကရေစီရဲ့အထွတ်ကျုပ်အလံလေးတွေထောင်ထားတာကျွန်တော်တွေ့တယ်။အဲကျွန်မစိတ်ထဲမှာဘယ်လိုဖြစ်လဲဆိုတော့စိုက်ကားသမားတွေအမျိုးသားဒီမိုကရေစီအထွတ်ကျုပ်ရဲ့အလံကိုထောင်လို့ရှိရင်တော့ကျွန်တော်တို့ဟာအောင်မြင်မှာပဲနိုင်မှာပဲလို့စိတ်ထဲမှာအဲ့လိုဖြစ်သွားတယ်။ဒါတော့ဒီတော့ကျွန်မအနေနဲ့စိုက်ကားသမားတွေကိုကျေးဇူးတင်ပါတယ်ဂုဏ်ပြုပါတယ်လို့ကျွန်မဒီကနေပြောချင်တယ်။ဘာဖြစ်လို့လဲဆိုတော့စိုက်ကားနင်းပြီးတော့တထဲဖြစ်တယ်ဆိုတာဟာရတဲ့ငွေရဲ့အတိုင်းအတာနဲ့တွက်လို့ရှိရင်တော့ဒါတော့သိတဲ့ဘာမှမကြောက်ဘူးလို့ပဲကျွန်မပြောရမှာပဲ။အော်ပြောတဲ့လူမှန်တယ်မှားတယ်လို့ကျွန်မမပြောချင်ပါဘူး။ကျွန်မလည်းအမှန်ပြောရရင်တော့စိုက်ကားနင်းပြီးတော့တထဲဖြစ်တဲ့ပုံကိုတော့တစ်ခါမှကျွန်မကိုယ်လည်းမတွေ့ဘူးပါဘူး။အော်ပြောဝဲကိုလာတဲ့ကလေးငယ်တဦးကလည်းအမေသမရဖြစ်ရင်အရင်ဆုံးဘာလို့မလဲလို့မေးမြန်းတာကိုတောင်ဆန်းစုကြည်ကအခုလိုဖြေကြားခဲ့ပါတယ်။အမေသူတမရဖြစ်ခဲ့ရင်ဘာတွေကိုအရင်ဆောင်ရမလဲ။တမရဖြစ်ခဲ့ရင်ဘာတွေကိုအရင်ဆောင်ရမလဲတဲ့။ဒီလိုဆိုရင်အမေမဖြစ်ရင်ဒါကိုပဲပြန်မေးမယ်။တမရဖြစ်လာရင်ဘာကိုအရင်ဆုံးဆောင်ရပေးစေချင်တယ်လဲ။နိုင်ငံတော်အကျိုးရှိတဲ့အလုပ်မှန်သမျှအကုန်လုံးဆောင်ရတဲ့မှာ။ဒီတော့အမေသမရဖြစ်ခဲ့ရင်ပထမဦးဆုံးလုပ်မဲ့ကိစ္စကတော့အမျိုးသားပြန်လဲရင်ကြားစေရေးပဲစောစောတည်းကအမေပြောထားတယ်ဒီနိုင်ငံဟာမညီညွတ်ရင်မတိုးတက်နိုင်ဘူးဘယ်နိုင်ငံမှမညီညွတ်ရင်မတိုးတက်နိုင်ဘူးအချင်းချင်းခွန့်နေလို့ရှိရင်အချင်းချင်းရံဖြစ်နေလို့ရှိရင်ဘယ်နိုင်ငံဘယ်အဖွဲ့အစည်းမှမတိုးတက်နိုင်ဘူးမော်လမြိုင်ကျွန်းကဟောပြောပွဲမှာအမျိုးသမီးတဦးကဒေါင်ဆန်းစုကြည်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရွေးကောက်ပွဲမှာနိုင်ခဲ့ရင်အမျိုးဘာသာတာနာကိုထိခိုက်မယ်ဆိုတဲ့လူမှုကွန်ရက်အင်တာနက်ပေါ်မှာပြောဆိုရေးသားမှုတွေဖြစ်နေတဲ့အပေါ်ရှင်းပြပေးဖို့တောင်းဆိုခဲ့တာကိုအခုလိုဖြေကြားခဲ့ပါတယ်။နံပါတ်1ပြောရမယ်ဆိုလို့ရှိရင်အဲ့လိုရေးသားခြင်းဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့ဆန့်ကျင်ပါတယ်။ဒါဥပဒေကိုချိုးဖောက်ရရောက်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေအရဆိုလို့ရှိရင်ဘာသာရေးကိစ္စတွေကိုနိုင်ငံရေးအတွက်အကျိုးအသုံးချတာဟာမလုပ်သင့်ပါဘူး။နောက်ပြီးတော့မျိုးဘာသာသာသနာကိုကျမအနေနဲ့ထိခိုက်အောင်လုပ်မယ်မလုပ်မယ်ဆိုတာပြည်သူတွေကပဲဆုံးဖြတ်မှာဖြစ်ပါတယ်။ကျမကပြည်သူတွေရဲ့ဆုံးဖြတ်ချက်ကိုခံရပါတယ်။မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါင်ဆန်းစုကြည်ဟာကြိုက်လက်မြို့ကိုပထမဆုံးရောက်ရှိခဲ့တာဖြစ်ပြီးမော်လမြိုင်ကျွန်းမြို့ကိုတော့ဒုတိယအကြိမ်မြောက်ရောက်ရှိခဲ့တာဖြစ်ပါတယ်ခင်ဗျာ။ဒီမိုကရေစီရေးနဲ့လူ့အခွင့်အရေးတောင်းဆိုလှုပ်ရှားမှုတွေကြောင့်ဖမ်းဆီးအကျဉ်းချခံခဲ့ရသူတွေနဲ့နိုင်ငံရေးအကျဉ်းသားတွေရဲ့မိသားစုဝင်တွေဆုံးရှုံးနေနာခဲ့မှုတွေကိုပြန်လည်ဖော်ထုတ်တဲ့ပေးဆက်သူတို့စကားဝိုင်းအမည်ရှိဆွေးနွေးပွဲကိုရန်ကုန်စမ်းချောင်းမြို့နယ်ကမြန်မာနိုင်ငံကက်သလစ်ဆရာတော်များကျောင်းနိုင်ဝင်းမှာပြုလုပ်ခဲ့ပါတယ်။ RFA သတင်းထောက်ကိုသိဟာထွန်းကတင်ပြထားပါတယ်ရှင်။နိုင်ငံရေးအကျဉ်းသားတွေအကျဉ်းထောင်တွေထဲမှာကြုံတွေ့ခဲ့ရတဲ့လူ့အခွင့်အရေးချိုးဖောက်ခံခဲ့ရတာတွေနဲ့ပြင်ပလူမှုအတိုင်းအဝိုင်းမှာသူတို့ရဲ့မိသားစုဝင်တွေရင်ဆိုင်ကြုံတွေ့ခဲ့ရတာတွေကိုပြန်လည်ကုစားဖို့ရည်ရွယ်ချက်နဲ့ဝိမုတ်တိလူမှုဝန်ထမ်းအဖွဲ့ကဒီပွဲကိုကျင်းပခဲ့တာပါ။နှစ်ကာလများစွာပေါ့နော်ဒီမိုကရေစီရေးအတွက်တိုက်ပွဲဝင်ရင်းနဲ့သူတို့ဖြတ်တန်းခဲ့ရတဲ့ကာလတစ်ချောင်းမှာပေါ့နော်သူတို့ခံစားခဲ့ရတာတွေကိုသူတို့ဖွင့်ဟဖော်ထုတ်ခြင်းအပြင်သူတို့တွေ social justice လို့ခေါ်တဲ့လူမှုတရားမျှတမှုကိုပြန်လည်ရရှိလာရေးကိုကျွန်တော်တို့ဦးတည်ထားတယ်။နောက်တစ်ချက်ကတော့ဒီခေတ်အဆက်ဆက်မှာပေါ့နော်ဥပဒေဘောင်အတွင်းကနေပြီးတော့ပေါ့နော်လှုပ်ဆောင်နေတဲ့မတရားမှုတွေဒီလူခွေရေးချိုးဖောက်မှုတွေအဲ့ဒီဥစ္စာတွေရပ်တန့်သွားဖို့ရန်အတွက်ကျွန်တော်တို့ရည်ရွယ်ပါတယ်ထောင်စာလာတွေ့တဲ့အပတ်တိုင်းလဲအောင်မင်္ဂလာအဝေးပြေးဝဲမှာကျွန်မမှာငှက်ဖျားတွေတက်ပြီးတော့ကျွန်မတော်တော်ဒုက္ခခံစားခဲ့ရတယ်ဒီကြားတဲ့ကျွန်မကလေးတွေကလည်းပညာရေးတွေနှောင့်နှေးပြီးတော့သားလေးကလည်းတစ်ဖက်မှာလင်ကလည်းထောင်ထဲမှာခလေးနှစ်ယောက်ကလည်းကြောင်းတက်တာမလုံမလောက်နဲ့ဆိုတော့ခလေးတွေကလည်းစိတ်ထန်ရဖြစ်ခဲ့ငါ့ကိုဘယ်ချစ်ပြန်ဖမ်းမလဲပေါ့နော်ကျွန်တော်19ကျတော့2026မှာပြန်လွတ်မှာတာမန်လွတ်ရဆိုတော့ဟိုအကျွေးရ19နှစ်14နှစ်ခွဲလောက်ကြံခဲ့တော့စဉ်းစားနေရညဘက်ဆိုရင်လေဟိုငါမိသားစုတော်ဝင်ချီနိုင်မလားငါညီတွေတစ်ခွက်ရောက်ပြီလား哦，那些有啦，没嘛嘞，只有话个偷样个哦，老多人嘛啵，别人对呢，就话因为表。 နိုင်ငံရဲ့အကျဉ်းသားမိသားစုဝင်တွေရဲ့ကလေးတွေပညာရေးကိုစုံစမ်းတိုင်အောင်မတင်ကြားနိုင်တဲ့အခြေအနေတွေကိုလည်းဆွေးနွေးကြပါတယ်။ကျွန်မကိုယ်တိုင်ဒီပလီကျွန်မဖခင်ဒုတိယအကြိမ်ဖမ်းခံရတဲ့အချိန်မှာတတမရန်ကျောင်းသူဖြူအစိမ်းကျောင်းဝတ်စုံနဲ့ကျောင်းဝတ်အိတ်ကိုကြောခိုင်းခဲ့ရတဲ့နိုင်ငံရေးအကျဉ်းချမိသားစုဝင်တယောက်ဖြစ်လို့ပါ။အဲ့ဒီရဲ့စိတ်ဒဏ်ရာသည်ဒီနေ့ကျွန်မမှာရှိနေပါတယ်။ကျောင်းတက်ခေါင်းလောင်းတဲ့အဖြူအစိမ်းဝတ်တဲ့ကျောင်းသူကျောင်းသားတွေမြင်ရတဲ့အချိန်မှာ ကျမရင်ထဲကလှိုက်လဲလဲပေါ်လာတဲ့ခံစားမှုတွေစိတ်ဒဏ်ရာပါအဲ့ဒီစိတ်ဒဏ်ရာကိုဘသူကပေးလိုက်တာလဲကျမတို့တီးရှိနေတဲ့ခစ်စနစ်ကပေးလိုက်တဲ့စိတ်ဒဏ်ရာဖြစ်ပါတယ်ဒီစကားဝိုင်းမှာပါဝင်ဆွေးနွေးကြသူအားလုံးကသူတို့ခံစားခဲ့ရတဲ့ဝေဒနာတွေနာကျင်မှုတွေကိုအဲ့ဒီအချိန်ကတာဝန်ရှိသူတွေသဘောပေါက်လက်ခံဖို့နဲ့ဝင်ချတောင်းပန်ဖို့ကိုသာလိုလားကြောင်းပြောပါတယ်ခင်ဗျာ အခုဆက်ပြီးမွန်တိုင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပေးပါမယ်။ 1990 နဲ့ 2010 ပြည့်နှစ်ထွေထွေရွေးကောက်ပွဲတွေမှာအနိုင်ရခဲ့တဲ့မွန်တိုင်းသားလွှတ်တော်ကိုယ်စားလှယ်တွေဒုတိယအကြိမ်တွေ့ဆုံဆွေးနွေးခဲ့တဲ့သတင်းကိုမြန်မာဘာသာစာရန်ထိုးတင်ပြထားပါရရှင်။ สวัสดิ์เปรียงเถาหนีซาไปดูคนข้าวหมุนกองสวัสดิ์ปูถึงไม้น้ำบ้านกันยูโซโนอามัดมองเถาเกิดเจ้าก็ช่างกลัวเถาไกลๆมันก้มก่อหนีชนะอามัดกลัวเถาน้ำหนีจิกละจิโจก็บ้านกันเจ้าเถาเชะแปะโซกลัวอารมณ์ตัวเบียฮานายเรมุนยะโฮเตได้หมุนมาล้อมเร่ปูเชะแปะนอกตัวเกล้งกิตาจูไลจมูกงูจมูกก็กลุ้มตอนนั้นเราตัวหนีชนะไม้อามัดกลัวเถาเงินจิกละจิโจละโมโปกคนข้าวหมุนก็หนีชนะไม้บ้านกันเจ้าละโมโปกติมุกเดซีอลิมเรมองเถา ตอนจะสกเราแล้วนะกิเชเชหล่อลมปัตมาเตะสวักกิจนาไม้ก็ป่วยปตอนทำบ้านแล้วก็ปวกป่วยเหน็บนะตั้งหนึ่งปตอนทำบ้านเราไปดูปวกก็ได้อารมณ์ตุกเดียโนปตอนทำบ้านนะก็ไปดูหวานเชแผ่นโนก็เนี่ยฉากหอมได้แม่ก็หนีชนะอามัดกลัวเถาตอนจอดสบายระบายโต๊ะก็เลยชอนก็เชแผ่นโนก็ป้าเราชนะปวกเฮเซียงตุยแม่ก็เลยหยาดเป้าเกยหนีชนะอามัดกลัวเถาเงียบให้จิกละให้จิโจก็บ้านหนีเจ้าตัวเฮงเชแผ่นโซกโลโนก็เกตเต็มกิได้ วันเด็กยังท็อปอะไรเออตาเลยใจก็ยังกระช่องมาโหกละตาเนี่ยจะเกิดแต่งตัวที่เราแต่งตัวรีนี่เราเชื่อสุขสวัสดิ์รีดูกระช่องวันเด็กเลยอันเป็นยี่เรายังท็อปแล้วขนาดนั้นเรากระช่องมาโหกแต่งตัวรีเราปกติดูกระช่องวันเด็กยังเป็นยี่ปกติเป็นน้องเกี่ยวกันเป็นยี่นะเอาปะวันท็อปเนี่ยก็ช่องมันจะอดเลยเดี๋ยวคาราปัญญ์บอกเราดีกว่าเนี่ยเราเที่ยงเป็นเรามันรอเนี่ยจะน่าสอบความกันถอยรอหรือต่อได้จะได้สกุลสวัสดิ์จะได้แต่ละลำดับกลั่นจอบกีตาร์จุลันจมูกตรงมือจะจำน้องแกนี่จะแนมายอามัดรอทอบ้านเงินเจ้าตัวกอมเงี้ยจิกละจิโจตัวกอมหนูก็ป่วยเนี่ยตัวเลยสวัสดิ์เกิดเชฟแบกอจิโจในนั้นปดูการเชื่อแบบก็หนูก็ป่วยแน่แน่ตัวเลยสวักเกิดแต่กว่าตอนอาฮักกงปฏิบัติยอมสวักเกิดจะหนาไม้ในนู้ปดูก็ฮักกงปฏิบัติยอมก็อามาดบ้านเงินเจ้าก็เงินให้จิกละให้จิโจตัวคว้าหนีก็หนียังเกิดป้าเล็บก็หนีตัวก็เราตั้งตัวจอบปดูก็ป่วยเชื่อแบบอารมณ์ตุกอย่างก็ได้ตั้งกูหนาวทีนี้ตัว RFA ยุ่งยิ่งแต่ยาซีซันนี่เลยดีมาเรียนพิสูจน์มาบีจิชูจ่ายบริษัทอารมณ์ก็ทุ่ยเวจิสุดมาเลยเมื่อเราป้องเนี่ยพิสูจน์ยาบาติเช่น